Ulali tata ya bene ma la le. ကျောင်းကျော်ကတော့ပထမအမှတ်ကိုစတင်ရရှိသွားပြီဗျာမှန်ပါပါမှန်ပါဗျာဘုရားကျော်ရပါဘုရားယူပါအေးဘုရားဥစ္စာရလဲမှန်ပါကျောင်းကျော်ရဲ့စာပေအမှတ်တံပေါင်းပါရဗျာနော်ညာဘက်လိုင်းထဲကိုလက်တလုံးသာပဲဗျာနော်ကြောက်ပါရဗျာနော်အမှတ်ကျောင်းကျော်တမန်စတင်ရရှိလာတယ်အမှတ်ကျူးလက်ပါကျောင်းနောက်တစ်လုံးညာလိုင်းထဲကိုပဲဖြတ်ထိုးတာစီးနဲ့နည်းနည်းလေးဝေးသွားတယ်ဗျာနော်အမတ်လက်တူးပါဟေးဒီလားလေးရဲ့အခင်ကနာမည်ကြီးနေတဲ့ရန်တရားဟောဝါရီကတော့တွေ့မြင်လာမယ်ဗျာအမတ်1 2ပါကျွန်တော်မဖမ်းနဲ့ကျွန်တော်မဖမ်းနဲ့ဟုတ်ပါမဖမ်းရင်နောက်ကနည်းနည်းလေးဆုတ်ခံပြီနော်အမေတူအောပါဒီဆိုရင်တော့တော့ကျော်ဆက်ပြီးပြန်လေရရှိသွားတယ်ဗျာအမေတူအောပါကောင်းလေဗျာကိုကလာလေးဘယ်ချောင်းနဲ့မှားထားလဲ။ယန္တရားစားပြီတတရာပဲပြေသွားပါလေဗျာနော်။ဘောကြီးကွာဘောကြီးကွာ။ဒီတော့နော်ကိုကလာလေးလာလာပါပါတေတက်ပြန်လေရရှိထားလေဗျာ။ကိုကလာလေးဘယ်လိုင်းကိုတိတိကျကျထိုးနိုင်မလဲ။ကြောက်ကြောက်ရဲ့ရဲ့ဖန်းကြီးကဒီနေနေနေပဲပြန်လဲတက်သွားအမြင်ရပြီဗျာမတ်တူအော်ပဲဗျာနော်ဒီဆိုရင်တော့ကိုကလာလေးရဲ့နောက်မှာကျွန်တော်တို့ရဲ့အီကြာကွေးခေါ်ချစ်စနိုးနဲ့ခေါ်တဲ့အီကြာကွေးခေါ်တို့ကောင်းစရာကတော့ဘူကြောင်းကတော့အပူလူဖြစ်လိုက်ပါဆောင်ရွက်နေတာမြင်ရတယ်ဗျာခန်းလေးကိုကြောက်ရတာပါဗျာနော်အမှတ်3 2ပါကြောက်ကြောသုံးမှတ်ကိုကလာလေးနှမပါဗျာဘောရုံမစိန်နဲ့လေဘောရုံမစိန်နဲ့လေအချင်းသုံးလုံးရှိပြီဝေးသွားတာအဖိုးကြီးကိုမချိန်နဲ့လေဘယ်လေးနဲ့မလဲညာနဲ့တင်ထားတဲ့ရန်တရားဘဝရန်တရားဘဝရန်တရားဘဝလာပြီညာရန်တရားဘဝရန်တရားဘဝတွေလာပြီရန်တရားဘဝတွေတစ်ချိန်ကအဖိုးကြီးရဲ့အမတန်မှနာမည်ကြီးခဲ့တဲ့ရန်တရားဘဝတစ်လုံးကတော့စတင်မြင်ရပြီဗျာအမတ်ကြီးရောပါသဘေတလုံးဝေးသွားတယ်ဗျာမတူဗျာအမတ်3တော့ပါဘောလုံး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 သဘေဖိုင်းလေးပြင်ပေးလိုက်တဲ့ချင်းမှာအနေငယ်လေးပြန်ယူသွားတာမြင်ရတယ်ဗျာအမတ်တောက်ကြောကတမတ်တက်သွားတာမြင်ရတယ်ဗျာနော်အမတ်ဘော3ပါကြောက်ကြော4မှတ်ကိုကလာလေး3မှတ်ပါ
严的要跑外边，严的要跑外边。所以呢，我给他的三百变的也是八百变，满地破瓦。破瓦，哎呀，你说，对。往那边呢？好高啊！你，这个老子路了，没路子了，拐着弯，别个了，路边也没变呢，他们连兵进来了。阿妹，破嘴吧！快起立吧！买第一排吧，叫叫下面这种围网那边咯。对。大户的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 。大好嘛，你要低价玩喏。开吧。买杯么讲的呢？好个吧，不好个吧。来吧。好嘛，你要低价玩喏。哎，好呀喽。啥子啥口了啦？面对呀吧，比比。买4、5吧。哎，你说呢？好呀喽。他们能露出那么压抑我的名字吧，对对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 对哎咪哪位是发表完全没有啊对哪里哪些培训的任务都有必要就就阿妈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 阿拉力高了，阿妹，温清彪，给他。
喂，白毛婆，加上他了，明白吧？这边。A5 吧。A5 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 吧。好嘛，这边，人家跑完了，他们家包谷开心嘛，这边咯，那边谷开包谷也容易哦，他从那把地在地里边，地里喏。三比七，麦发赢还吗？我说的开心，票进的喽，回三抽几个票喏，回多少把这边？三比七，我们来 fight。今天这边干啥子嘛？叫叫俺个伙计哟，我们拍比较，兄弟俩明天比较。我也不见得喽，叫叫弟弟奶奶到那边来，也跑来弟弟家去嘛。昨天呢，我们要来多叫。Hello， 为啥干那嘛？百度娃娃那边。哎，那边啊，为啥没得看？老早知道，跟你老早在对面那边喏。来嘛，这边的啥别的有吗？那大家要搞啥面那边？阿妹，来拍吧。我一下子要做的，塞进，没力的，别来那屋呗。今天婆啊，快进帮咱帮多吧，这边。不说了，大兵车，来拍吧。在对那个比比啊，好了，这左边的有拿两五，先补你的，拿什么？你们直接给拿什么的？找左边皮包的不要。妈妈那边，老表皮的龙，可以，两年不好，这边的盘出来一下，米皮都涨，天地家那边喏，咱们那边在头两年出多了，妈妈那边这边搞多的。
ှစ်ဖြုတ်ချင်းကိုပတာရရမပြီးတော့ဘလိုကန်ထက်သွားရတာနော်ဆက်လက်ရရှိွားပြန်ပါလေဗျာအမတ် 2 5 3 4ပြန်ပါရပါဒီလားလေးဒီငွေကြီးတက်ကစားမှကြောက်တော့ရဲ့အမတ်ဆက်လက်ရရှိမှုကိုရက်တန့်ထားနိုင်ကြတယ်ဗျာအမတ် 5 2 ပါဒီချိန်အမှတ် 2 5 ပါအဘိုးသားတွေအတွက်ညှော်နေနေတဲ့ကြောက်ရှင်တရားအမှတ်အမင်းသားလက်မှတ်ဖြစ်တဲ့ဟုတ်အမှတ်ကိုလူငယ်ကြီးတဲ့ကြောက်ကြောကရရှိသွားခဲ့ပြီဗျာအမှတ်ဟုတ်5ပါပါလေဗျာခန်းရင်ဆယ်ချင်းတစ်ချင်းသာပြည့်အကုန်ပြည့်စုံပါလေဗျာနော်အကုန်ပြည့်စုံပါလေဗျာဒီမှာကြည့်တဲ့ကားမှာကြောက်ကြနော်ဘယ်ကူဆိုရင်တော့ဘယ်ပြန်စားပြီဗျကြောက်ကြောက်ပိုင်းအမတ်ကိုရရှိသွားပါပြီခင်ဗျာအမတ်ပိုင်း5ပါသင်ထားတဲ့ဒီကလားလေးအသာသီးရမယ်လို့သင်ထားတဲ့ပြင်ပယူစားချက်ကိုလူငယ်ချီတက်ကြောက်ကြောကတော့အားလုံးရဲ့အမြင်လေးကိုပါရင်အောင်လှုပ်ဆောင်ပြနိုင်ခဲ့ပြီလို့ပြောလို့ရတယ်ခင်ဗျာဘရောကောင်းပါလေဗျာနော်ဒီနေ့ချစ်တဲ့ကစားသမားတတော်ကောင်းပါပါလေဗျာနော်ကျွန်တော်ဒုတိယပွဲကိုရိုက်ချပြီးတော့ဆက်လွှင့်ပေးပါမယ်နော်အားလုံးကျေးဇူးပါညီကိုတွေနော်ကျွန်တော်တို့ဘေးကျလေးတွေပုံစံကိစ္စတွေနဲ့နောက်ပွဲပြန်လည်စတင်ဖို့ဘေးကျကိစ္စတွေဆောင်ရွက်ရမှာမို့လို့ဒီ live ကိုခိတရန်နာခွင့်ပြုပါအားလုံးကျေးဇူးပါခင်ဗျာ